Alo mẹ mình là bà, nhà bà bây giờ này bị ở chỗ rồi bà. Cho nên cái này nhau về bây giờ này, cháu nhà này cả. Cho nó lưu Facebook cả video gì phía sẽ, cho nó lưu YouTube cả video gì phía sẽ có nó. Ai à ủ, cho nó lưu download lưu được cũng, lưu ra dùm lên xuống đấy, ní lý phía bà đấy. Okay, ai à cho nó lưu Facebook cả video gì đóng bộ sửa đồ chén. ကျွန်တော်တို့ကဒီ ดาวน์โหลดเจนเนี่ยဆိုလို့ရှိရင်ကျွန်တော်တို့တော့မှန်ကတော့ကျွန်တော်အိုင်ဒီအမ်တို့ဒေါင်းလုဒ်ဆိုရတဲ့ဆော့ဖ်ဝဲတွေပါတွေသုံးကြတယ်ပေါ့เนาะကျွန်တော်အခုပြောပေးမယ့်နည်းလေးကဘာဆော့ဖ်ဝဲမှာမလို့ကျွန်တော်ဝက်ဘ်ဆိုက်ကလေးတစ်ခုကိုပဲသွားပေးပို့လို့တယ်အဲဒီဝက်ဘ်ဆိုက်ကလေးကဘာလဲဆိုတော့ ဒီမှာဘောနော်ဒီဗီဒီယိုရဲ့ဒေါင်းလုဒ်ဆွဲပြမယ်ပြီးရင်ကျွန်တော်ဒီမှာဒေါင်းလုဒ်ဆွဲဖို့အတွက် right click ထောက်လိုက်မယ်ဗီဒီယိုလေးပေါ်မှာပြီးရင် show video view ဒါဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုရဲ့ link ရောက်လာပါပြီပြီးရင်ဒီမှာ link လေးကိုတစ်ချက်နှိပ်လိုက်ရင်အကုန်လုံးစလတ်မှတ်သွားမယ် keyboard ကကန်ထရိုးစီလဲရတယ် right click copy ဆိုလဲရတယ်ဗောနော်အဲ့ကနေ link ယူဝင်လဲရတယ်ပြီးရင်ဒီဘက်အပေါ်လ
ဒီမှာ copy video url ဆိုတာရှိတယ်အဲ့လိုနှိပ်ပြီးသွားရင်ခုနကတော့ website ဖြစ်တဲ့ safefront.net ကိုပြန်သွားလိုက်မယ်ပြီးရင်သူ website ထဲကိုဝင်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီထဲမှာ link လေးထည့်လိုက်မယ်ဟုတ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ download ဆွဲဖို့ပေါ်လာပါပြီအဲ့တော့ဒီမှာသူက download ဆွဲဖို့အတွက်ကို video format ယူလို့ရပါတယ် mp4 နဲ့ 360 pixels ဆွဲလိုက်မယ်ဟုတ်နော် ဒါဆိုလို့ရှိရင်ခုနလိုမျိုးပဲဒီမှာအဆက်ကလေး30နဲ့ပေါ်လာပါလိမ့်မယ်ဒီဘက်ကကောင်းလေးကဒါကြော်ညာလေးဝင်တာဖြစ်တဲ့အတွက်ပိတ်လိုက်လို့ရပါတယ်အဲ့ဒါဒီမှာကျွန်တော်ခုနကတော့လိုပဲအဆက်ကလေး30ခုနဲ့မယ်ပြီးရင် ဒါဆိုရှင်ကျွန်တော်ဒီမှာဒေါင်းလုဒ်ဆွဲပြီးပါအော်ဒေါင်းလုဒ်ဆွဲပြီးရဲ့ဖိုင်တွေကိုသွားကြည့်မှာလို့ဆိုလို့ရှင်ကျွန်တော်တို့ဒီဒေါင်းလုဒ်တွေကိုသွားကြည့်ဒေါင်းလုဒ်ဆိုတဲ့ဖိုလ်ဒါတွေကိုသွားကြည့်ခုနကတော့ ဗီဒီယိုတွေကိုဒေါင်းလုဒ်ဆွဲတတ်ပြီလို့ထင်ပါတယ်ကျွန်တော်နောက်ပိုင်းမှာပုံးတဲ့ဗီဒီယိုတွေဘယ်လိုဒေါင်းလုဒ်ဆွဲရမလဲဆိုတဲ့နည်းလေးကိုတင်ဆက်ပေးပါမယ်ကိုနည်းလေးကအားလုံးအတွက်အသုံးဝင်တယ်ဆိုရင် comment မှာ yes လို့ရေးခဲ့ပေးပါကျွန်တော်နောက်ထပ်အကျိုးရှိတဲ့ဗီဒီယိုလေးတွေမှာထပ်ပြီးတော့တင်ပေးပါမယ်နော်โอเค